ွေးချယ်မှုတစ်ခုကြောင့်အဆုံးမရှိတဲ့ဖြစ်တည်မှုတွေကွဲထွက်လာပြီးကျွန်တော်တို့သိထားတဲ့ကဘာနဲ့မတူတဲ့အခြားကဘာတွေပေါ်ပေါက်လာပါတယ်။အဲ့ဒီဖြစ်စဉ်တွေကိုစောင့်ကြည့်နေတဲ့သူကတော့ဝါချာပဲဖြစ်ပါတယ်။ကျွန်တော်တို့သိထားတဲ့ကဘာမှာဘရုကလင်းမြို့သားလူပလန်လေးစတီဟာစူပါဆိုဂျာဆေးရည်ကိုထိုးပြီးစစ်ပွဲတွေကိုတားဆီးမဲ့သူဖြစ်လာမှာပါ။ဒါပေမဲ့ဒီကဘာမှာတော့ပတ်ကီကာတာဆိုတဲ့မိန်းကလေးဟာစတီကိုစမ်းသပ်မဲ့အခန်းထဲကနေထွက်မသွားပဲအခန်းထဲမှာပဲနေဖို့ရွေးချယ်လိုက်ပါတယ်။အဲ့အချိန်ဟိုက်ဒရာရဲ့တချို့တယောက်ကစမ်းသပ်ခန်းကိုဖောက်ခွဲလိုက်ပါတယ်။အဲ့နောက်တချို့ကစတီကိုတနက်နဲ့ပြစ်ပြီးစူပါဆိုဂျာဆေးရည်ကိုယူသွားပါတယ်။ဒါပေမဲ့ပတ်ကီကာတာကရှေ့ကနေကြိုဆောင်နေပြီးတချို့ကိုတနက်နဲ့ပြစ်သက်လိုက်ပါတယ်။တနက်ထန်ရကြောင့်စတီဟာစမ်းသပ်မဲ့ဆက်ထဲမဝင်နိုင်တော့လို့ကာတာကပဲစူပါဆိုဂျာဆေးရည်ကိုထိုးပြီးဆက်ထဲဝင်လိုက်ပါတယ်။ဆေးရည်ကိုထိုးလိုက်တဲ့ကာတာကခန္ဓာကိုယ်ကထွားချိုင်းလာပြီးနဖျားလိုခွန်အားတွေရသွားပါတယ်။ဗိုလ်ချုပ်ကတော့အစွမ်းထက်တဲ့စစ်သားထွက်ပေါ်လာမယ့်အစားဆေးရည်ထိုးထားတဲ့မိမတယောက်ပေါ်လာလို့စိတ်တိုးနေပါတယ်။ကာတာကစတီအစားဆေးရည်ကိုဝင်ထိုးလိုက်ပြီလို့စတီကိုတောင်းပန်နေပါတယ်။စတီကလည်းလှုပ်တင်လှုပ်ထိုက်တာကိုကာတာလှုပ်ခဲ့တဲ့အတွက်စိတ်မဆိုးပါဘူး။တစ်ဖက်မှာလည်းဟိုက်ဒရာခေါင်းဆောင်ရက်စကားကတက်ဆာရက်ကိုရှာဖွေတွေ့ရှိသွားပါတယ်။တက်ဆာရက်ဆိုတာကဂျိုကိုလုံးကိုစောက်ရှောက်တဲ့အိုဒင်နဖျားရဲ့ရတနာဖြစ်ပြီးစကြဝဠာတွေကိုလည်းပေါ်တယ်ဖွင့်ပြီးသွားနိုင်ပါတယ်။ကာတာနဲ့အာယုံမိုင်းရဲ့ဖေးစတက်တို့ကဟိုက်ဒရာရေစီကတက်ဆာရက်ကိုလူယူဖို့ဗိုလ်ချုပ်စီကခွင့်တောင်းပါတယ်။ဒါပေမဲ့ဗိုလ်ချုပ်ကမိမဖြစ်တဲ့ကာတာကိုအထင်မကြီးလို့ခွင့်မပြုပါဘူး။စတက်ကတော့ကာတာကိုယုံလို့ကာတာအတွက်ဗိုင်ဘရီနီယန်ဒိုင်းနဲ့ဝစ်စုံကိုတီထွင်ပေးပါတယ်။ကာတာကလည်းကပရင်ကာတာဆိုတဲ့ဘွဲကိုယူလိုက်ပြီးတက်ဆာရက်ကိုယူလာတဲ့ဟိုက်ဒရာတွေကိုလမ်းကနေဖြတ်ပြီးတိုက်ခိုက်ပါတယ်။ကပရင်ကာတာကဟိုက်ဒရာစစ်သားတွေကိုအမောက်သိပ်လိုက်ပြီးတက်ဆာရက်ကိုယူလာပါတယ်။အဲ့နောက်စတက်ကတက်ဆာရက်ကိုအသုံးပြုပြီးစတီအတွက်ဟိုက်ဒရာစတွန်ပါဆိုတဲ့စက်ရုပ်ကိုတီထွင်ပေးပါတယ်။စတီဟာသူ့တငယ်ချင်းဘက်ကီဟိုက်ဒရာရဲ့လက်ထဲမှာဖမ်းခံလိုက်ရလို့ကပရင်ကာတာကိုအကူအညီတောင်းပါတယ်။အဲ့ဒါကြောင့်ကပရင်ကာတာလည်းဘက်ကီတို့ကိုဖမ်းထားတဲ့ဟိုက်ဒရာစကန်ကိုတယောက်တည်းဝင်စီးပါတယ်။ကာတာကဘက်ကီတို့ကိုကယ်ထုတ်လိုက်ပြီးထွက်ပြေးမဲ့လို့တော့အမြောက်ကားတွေရောက်လာပါတယ်။အဲ့အချိန်စတီဟာဟိုက်ဒရာစတွန်ပါကိုစီးပြီးကပရင်ကာတာတို့ဘက်ကကူချပေးပါတယ်။စတီဟာဆက်ရုပ်အားကိုနဲ့အမြောက်ကားတွေအကုန်လုံးကိုဖျက်ဆီးပစ်လိုက်ပါတယ်။အဲ့နောက်စတီနဲ့ကာတာတို့ကအတွဲညီညီတိုက်ခိုက်ကြပြီးဟိုက်ဒရာစကန်တွေကိုတတက်ပြီးတတက်ဖြုတ်ချပါတယ်။တစ်ဖက်မှာလည်းရက်စကားကသူ့ရဲ့တေအုံမှန်ကိုဖော်လိုက်ပြီးသူ့ကိုယ်တိုင်ကပရင်ကာတာတို့ကိုတိုက်ခိုက်မယ်လို့ကြုံဝါလိုက်ပါတယ်။ကာတာနဲ့စတီတို့ကလည်းဟိုက်ဒရာကောင်းဆောင်ရက်စကားပါလာတဲ့ယထာကိုဂျားကနေဖြတ်ပြီးတိုက်ခိုက်ပါတယ်။ဒါပေမဲ့ယထာပေါ်မှာဘယ်သူမှမရှိပဲဘုံတွေပြေးထည့်ထားပြီးစတီတို့ကိုထောင်ချောက်ဆင်ထားတာဖြစ်ပါတယ်။စတီဟာကာတာတို့ကိုယထာပေါ်ကနေလွတ်အောင်ပြေးခိုင်းပြီးသူကတော့ဘုံပေါက်ကွဲထဲပါသွားပါတယ်။ချစ်သူကိုဆုံးရှုံးသွားတဲ့ကပရင်ကာတာလည်းဘက်ကီတို့နဲ့အတူရက်စကားရှိတဲ့ဟိုက်ဒရာရဲ့နောက်ဆုံးစကန်ကိုဝင်တိုက်ခိုက်ကြပါတယ်။ရက်စကားကဟိုက်ဒရာစတွန်ပါတဲ့ကတက်ဆာရက်ကိုထုတ်လိုက်ပြီးပေါ်တယ်တစ်ခုဖွင့်နေပါတယ်။ကပရင်ကာတာနဲ့ဘက်ကီကလူစုခွဲလိုက်ပြီးရက်စကားကိုလိုက်ရှာကြပါတယ်။ကာတာရက်စကားကိုတွေ့တော့ပေါ်တယ်တွေကနေရေပွဲလက်တွေထွက်လာပါတယ်။ရက်စကားကိုလည်းရေပွဲကသူ့လက်တွေနဲ့ညှစ်သက်လိုက်ပါတယ်။တစ်ဖက်မှာလည်းဘက်ကီတို့ကဟိုက်ဒရာစတွန်ပါကြီးနဲ့အတူမသေးသေးတဲ့စတီကိုတွေ့လိုက်ပါတယ်။အဲ့နောက်ဘက်ကီကစတီကိုလွတ်ပေးပြီးတတိယအောင်လုပ်ပေးပါတယ်။တတိပြန်လဲချင်းစတီကဟိုက်ဒရာစတွန်ပါတဲ့ဝင်ပြီးကပရင်ကာတာကိုတွားကူပါတယ်။ရေပွဲကသူ့အတန်နဲ့ကြီးနဲ့အော်ပြီးတိုက်ခိုက်လို့ကာတာလည်းမနိုင်ဘူးဖြစ်နေပါတယ်။အတန်ကြောင့်စခန်းတစ်ခုလုံးပြိုကျလာလို့စတီဟာဘက်ကီတို့ကိုအပြင်ထုတ်ပေးပါတယ်။ရေပွဲကြီးကိုဘလို့မှမရှင်းနိုင်တာကြောင့်ကပရင်ကာတာကသူ့အနေရေပွဲကိုပေါ်တယ်နဲ့ပြန်ထိုးထည့်ဖို့လုပ်ပါတယ်။စတီဟာကူညီခြင်းပေမဲ့ဆက်ရုပ်ထဲမှာတက်ဆာရဲမရှိလို့ဆက်ရုပ်ကအလုံးမလုံးတော့ပဲရက်သွားပါတယ်။ကပရင်ကာတာကလည်းစတီကိုနှုတ်ဆက်လိုက်ပြီးသူ့ကိုယ်တိုင်ပေါ်တယ်ထဲဝင်ပြီးရေပွဲကိုလာလန်းအတိုင်းတွန်းထည့်လိုက်ပါတယ်။အဲ့နောက်ပေါ်တယ်ကပိတ်သွားပြီးတက်ဆာရဲပဲကြံခဲ့ပါတယ်။နှစ်ပေါင်း80ကြာပြီးနောက်တက်ဆာရက်ကနေပေါ်တယ်တစ်ခုပွင့်လာပြီးကပရင်ကာတာပြန်ထွက်လာပါတယ်။ကာတာပြန်ထွက်လာတော့နစ်ဖြူရီနဲ့ဟော်အိုင်းကစောင့်ကြိုနေပါတယ်။နစ်ဖြူရီကစစ်ကြီးပြီးဆုံးပြီးသူတို့နိုင်သွားကြောင်းကာတာကိုရှင်းပြပါတယ်။ဒီဖြစ်စဉ်ကတော့ကာတာရဲ့ရွေးချယ်မှုကြောင့်အပြန်ဆက်ကြဝဠာမှာပေါ်ပေါက်လာတဲ့အကြောင်းအရာတစ်ခုဖြစ်ပါတယ်။အဲ့အကြောင်းကိုကျွန်တော်တို့ကThe Watcher ဆိုတဲ့သူနဲ့အတူတူကြည့်ရှုနေတာဖြစ်ပါတယ်။ Starlord ကသူ့ရဲ့နီးပညာနဲ့အကာအကွယ်တွေကြားထဲက Power Stone ကိုလှမ်းယူလိုက်ပါတယ်။အဲ့အချိန် Ronan ရဲ့တပည့်တွေရောက်လာပြီး Starlord ကိုလာဖမ်းကြပါတယ်။ Starlord ကသူ့ရဲ့မျက်နှာဖုံးကိုချွတ်လိုက်တော့ပီတာကွင်းမုတ်ပဲတိချက်လာဖြစ်နေပါတယ်။အဲ့နောက် Starlord က Ronan တပည့်တွေကိုအမောက်သိပ်လိုက်ပြီးအပြင်ကိုအေးဆေးဆေးထွက်လာပါတယ်။ဒါပေမဲ့အပြင်မှာယာချီရဲ့ Ronan တပည့်တွေက Starlord ကိုအေးကွန်နွားဖို့စောင့်ကြိုနေပါတယ်။အဲ့အချိန် Starlord ရဲ့မွေးသားအဖေရွန်ထူးရောက်လာပြီးသူ့ရဲ့မြားပြန်တဲ့အကုန်လုံးကိုရှင်းလိုက်ပါတယ်။ပုံမှန်ဆိုရင်ရွန်ထူးက Power Stone လို့ရတနာမျိုးသားရရင်ဈေးကောင်းပေးတဲ့သူစီရောင်းလိုက်မှာပါ။ဒါပေမဲ့ Starlord ရဲ့ဘယ်အားမှာကောင်းတဲ့လုပ်ရလောက်တန်မိုးမကြီးဘူးဆိုတဲ့ဆောင်ဖို့ကြောင့်ရွန်ထူးလည်းတရားပေါက်ပြီးသူရလာတဲ့ပစ္စည်းတွေနဲ့တက်ရှိတွေကိုလိုက်ကဲနေတာပါ။ဒီကဘာကတော့တိချက်လာဆိုတဲ့ဝါကန်နာအကောင်လေးကိုရွန်ထူးကပီတာကွင်းနဲ့မဖန်လာတဲ့အတွက်ကြောင့်ဖြစ်တည်မှုတွေကွဲပြားသွားတဲ့ကဘာတစ်ခုဖြစ်ပါတယ်။တိချက်လာကဘင်းရင်သားဖြစ်တာကြောင့်ပီတာကွေးလုံးမဟုတ်ပဲကောင်းတာတွေကိုပဲဥတီလုပ်ပါတယ်။အဲ့ဒါကြောင့်ရာဗန်ဂျာတွေလည်းတိချက်လာရဲ့စိတ်နေစိတ်ထားကြောင့်ကောင်းတာတွေပဲရွေးလုပ်ကြပါတယ်။ဒါအပြင် Star
လောကစကြဝဠာရဲ့တက်ရှိတဝက်ကိုရှော့ချမဲ့ Thanos ရဲ့အစီအစဉ်ကိုတားဆီးနိုင်လိုက်ပါတယ်အဲ့ဒါကြောင့် Thanos ကလူကောင်းဖြစ်သွားပြီး Star-Lord တို့ဖွဲ့ထဲမှာပါလာပါတယ်အဲ့နောက် Star-Lord စီကို Nebula ရောက်လာပြီး Star-Lord အတွက်အလုပ်တစ်ခုရှိကြောင်းပြောပါတယ်အလုပ်ကတော့ Genesis လို့ခေါ်တဲ့နေပေါက်ကွဲမှုကနေရတဲ့အမုံတွေကိုလိုက်ရှာရမှာပါ Genesis အမုံတအောင်စားနဲ့တောင်တေကန်ဒီချိုတစ်ခုကိုပြန်အသက်ရှင်အောင်လုပ်နိုင်လို့ Star-Lord လည်းစိတ်ဝင်စားသွားပါတယ်စကြဝဠာမှာ Genesis အမုံတွေအများဆုံးစုထားတဲ့သူကတော့ Collector ပဲဖြစ်ပါတယ်ယခုစကြဝဠာမှာ Collector ဆိုသူကအကျဉ်းဆုံးဖြစ်ပြီးနောက်လိုက်တစ်ပည့်တွေလည်းအများများပါတယ်အဲ့ဒါကြောင့် Star-Lord တို့က Collector စီကနေ Genesis အမုံတွေယူဖို့အစီအစဉ်ဆွဲကြပါတယ်အစီအစဉ်က Thanos နဲ့ Ravager တွေက Collector ရဲ့တပည့်တွေကိုအာရုံလွှဲထားမှာဖြစ်ပြီး Star-Lord, Nebula နဲ့ Rondu တို့က Genesis အမုံတွေကိုယူမှာပါဒါပေမဲ့အစီအစဉ်ကထင်ထားသလိုအလုံးမဖြစ်ပဲ Collector တပည့်တွေကသူတို့ကိုအာရုံလွှဲတာဆိုတာသိသွားပါတယ်ဒါအပြင် Nebula ကပါ Star-Lord ကိုတစ္ဆာဖောက်ပြီး Collector နဲ့ပူးပေါင်းသွားပါတယ် Collector က Star-Lord ကိုမှန်ပေါင်နဲ့ထည့်လိုက်ပြီးသူစုဆောင်းထားတဲ့သက်ရှိတွေနဲ့အတူတူထားလိုက်ပါတယ်တစ်ဖက်မှာလည်း Nebula Collector တပည့်ကိုတိုက်ခိုက်ပြီးဖမ်းထားတဲ့ Ravager တွေကိုပြန်လွတ်ပေးလိုက်ပါတယ်တကယ်တော့ Nebula နဲ့ Star-Lord တို့က Nebula တစ္ဆာဖောက်တဲ့ပုံစံကိုဇက်တိုက်ထားပြီး Collector ကိုတပတ်ရိုက်လိုက်တာပါအဲ့ဒါမှ Nebula Collector စီကယုံကြည်မှုကိုယူပြီး Genesis အမုံတွေကိုရမှာပါ Star-Lord ကလည်းသူ့ရဲ့ Vibranium ဆွဲကြိုးနဲ့မှန်ကိုခွဲလိုက်ပြီးထွက်လာပါတယ် Collector က Star-Lord ထွက်လာတော့သူစုဆောင်းထားတဲ့လက်နက်တွေနဲ့တိုက်ခိုက်ပါတယ် Star-Lord ကလည်းတာမန်လူဖြစ်တာကြောင့် Collector ကိုမရှင်းနိုင်ပဲမှောက်သွားပါတယ်အဲ့အချိန် Rondu ရောက်လာပြီး Star-Lord ဘက်ကကူတိုက်ခိုက်ပေးပါတယ် Rondu ကသူ့ရဲ့များပြန်နဲ့ပြစ်ပေးမယ် Collector ကမြောက်အောင်နှစ်ပိုင်းဖြစ်အောင်ချိုးလိုက်ပါတယ်လက်နက်မဲ့သွားတဲ့သားဖနှစ်ယောက်လည်းညံကိုလွှာသုံးပြီး Collector ကိုမှန်ပေါင်နဲ့ရအောင်ကန်ထဲလိုက်ပါတယ်အဲ့နောက် Star-Lord ကမှန်ပေါင်တွေကိုထိန်းချုပ်တဲ့ခလုတ်ကို Collector ရဲ့တပည့်မလေးတယောက်ကိုပေးလိုက်ပါတယ်တပည့်လေးကလည်းဆရာကျေသူတည်တတ်တော့ Collector စုဆောင်းထားတဲ့တက်ရှိတွေကိုလွတ်ပေးလိုက်ပြီး Collector ကိုနေပန်ရအောင်ပို့ခိုင်းလိုက်ပါတယ်အဲ့နောက် Rondu က Star-Lord ကိုသူ့ရဲ့မွေးရမြေဖြစ်တဲ့ Wakanda စီလိုက်ပို့ပေးပါတယ် Star-Lord ကလည်းသူ့ကိုမွေးစားပေးတဲ့မိသားစုနဲ့သူ့ကိုမွေးထုတ်ပေးတဲ့မိသားစုတို့ကိုမိတ်ဆက်ပေးပါတယ်နောက်ဆုံးမှာတော့ကဘာကြီးကြောင်ကိုလေးလာခြင်းနဲ့တီချက်လာတဲ့ Rondu ကျေသူကြောင့် Galaxy တွေအကြောင်းကိုပါလေးလာခွင့်ရလိုက်ပါတယ်ဒီဖြစ်စဉ်ကတော့ Rondu ရဲ့ကလေးမဖမ်းမှုကြောင့်အပြန်ဆက်ကြဝဠာမှာပေါ်ပေါက်လာတဲ့အကြောင်းအရာဖြစ်ပါတယ်အဲ့အကြောင်းကိုကျွန်တော်တို့က The Watcher ဆိုတဲ့သူနဲ့အတူတူကြည့်ရှုနေတာဖြစ်ပါတယ် Nick Fury က Avenger အဖွဲ့ကို Natasha နဲ့အတူ Tony Stark စီသွားပါတယ် Natasha ကတကူကောင်းဆန်တဲ့ Tony ကိုအဖွဲ့ထဲထည့်ဖို့စဉ်းစားတဲ့ Nick Fury ကိုအံ့ဩနေပါတယ်ဒါပေမဲ့ Nick Fury က Tony ကတကူကောင်းဆန်ပေမဲ့အလားလာရှိကြောင်းပြန်ပြောပြီး Tony ကို Avenger အဖွဲ့ထဲဝင်ဖို့ကမ်းလှမ်းပါတယ် Tony ကလည်းသူ့ရဲ့ရင်မက်ထဲက Palladium သတ္တုကြောင့်စိတ်သင့်နေလို့ Nick Fury ကိုကောင်းကောင်းစကားပြန်မပြောနိုင်ပါဘူးအဲ့ဒါကြောင့် Natasha က Tony တက်တာအောင်လို့ Lithium ဒိုင်အောက်ဆိုက်ထိုးပေးလိုက်ပါတယ်ဒါပေမဲ့ Tony ကတော့ဆေးထိုးပြီးရဲ့နောက်အဲ့နေရာမှာတင်ဆုံးသွားပါတယ်အဲ့ဒါကြောင့် Natasha ကို Tony ကိုတက်တဲ့အမှုနဲ့ဆွဲချက်တင်ပြီးရှီးအဖွဲ့ကဖမ်းလိုက်ပါတယ် Nick Fury ကတော့ Natasha မတက်တာကိုသိလို့ Tony ကိုထိုးခဲ့တဲ့ဆေးထိုးအပ်ကိုပေးလိုက်ပြီးထွက်ပြေးခိုင်းပါတယ် Natasha ကလည်းရှီးအဖွဲ့ဝင်တွေကိုအမောက်သိပ်ပြီးထွက်ပြေးသွားပါတယ်တစ်ဖက်မှာလည်းတောရဲ့ဒူကကဘာမြေပေါ်ကျလာပါတယ်အဲ့ဒူကိုဘယ်သူမှမနိုင်လို့ Nick Fury တို့ကထိမ့်သိမ်းထားပါတယ် Nick Fury ကစွမ်းအားကြီးတဲ့ပစ္စည်းပြောင်းရင်ပိုင်ရှင်ကအမြဲလာရှာတဲ့ကြောင်းနဲ့အဲ့လူကမိတ်ဆွေဖြစ်ပါစေလို့ဆုတောင်းဖို့ဟော့အိုင်းကိုပြောနေပါတယ်အဲ့အချိန်တောရောက်လာပြီးသူ့ဒူကိုလာယူပါတယ်ဟော့အိုင်းကလည်းအမြင့်တနေရာမှာနေရာယူလိုက်ပြီးတောကိုများနဲ့ပြစ်ဖို့လုပ်ပါတယ်ဒါပေမဲ့ Nick Fury ကတောကိုစောင့်ကြည့်ခြင်းသေးလို့ဟော့အိုင်းကိုမပြစ်ဖို့ပြောပါတယ်ဒါပေမဲ့တောကဒူကိုမားလိုက်ချိန်ဟော့အိုင်းကအများနဲ့ပြစ်လိုက်ပါတယ်များတဲ့အကြောင်းတောလဲတည်သွားပြီးအမိန်ကိုလွန်ဆန်တဲ့ဟော့အိုင်းလည်းအဖမ်းခံလိုက်ရပါတယ်ဟော့အိုင်းကသူမပြစ်ခဲ့ကြောင်းပြောပေမဲ့ဘယ်သူမှမယုံလို့စိတ်ညစ်နေပါတယ် Nick Fury ကဟော့အိုင်းကိုစစ်မေးဖို့အခန်းထဲဝင်တော့ဟော့အိုင်းကသေးနေပါပြီတခြားအေဂျင့်တွေကဟော့အိုင်းကိုဆူဆိုက်လုပ်တာလို့ကောက်ချက်ချပေမဲ့ Nick Fury ကဟော့အိုင်းမှာမိမရောကလေးရောရှိတဲ့အတွက်အဲ့လိုလုံးမမဟုတ်ဘူးဆိုတာကိုသိပါတယ်အဲ့နောက် Nick Fury ကသူစုဆောင်းမဲ့ Avenger အဖွဲ့ဝင်တွေတယောက်ပြီးတယောက်သေးနေလို့အစွမ်းထက်တဲ့လူသက်သမားရှိနေဆိုတာကိုသိလိုက်ပါတယ် Natasha ကလည်း Bruce Banner ရဲ့ကောင်မလေး Dr. Ross စီသွားပြီး Tony ကိုသူ့ထိုးခဲ့တဲ့ဆေးထိုးအပ်ကိုပေးပါတယ် Dr. Ross ကဆေးထိုးအပ်ကိုစစ်ကြည့်တော့ဆေးကအထက်ကနေတောင်ထွက်မသွားပဲအခြားအရာတစ်ခုကထွက်သွားပြီးအဲ့အရာTony ကိုတက်တာဖြစ်ကြောင်းတွေ့ရှိသွားပါတယ်အဲ့အချိန် Nick Fury က Avenger အဖွဲ့ဝင်တွေကိုလိုက်တက်နေတဲ့လူသက်သမားရှိကြောင်း Natasha ကိုဖုန်းဆက်ပြီးလန့်ပြောပါတယ်အဲ့ဒါကြောင့် Natasha လည်း Bruce Banner ကိုခေါ်ပြီးလုံခြုံတဲ့နေရာကိုသွားဖို့လုပ်ပါတယ်ဒါပေမဲ့ American စစ်တပ်ရောက်လာပြီး Bruce Banner ကိုလာဖမ်းကြပါတယ် Natasha ကသူဟာရှီးအဖွဲ့ရဲ့ agent တယောက်ဖြစ်ကြောင်းပြောပြီး Bruce ကိုမဖမ်းဖို့ဖြောင်းပြပါတယ်အဲ့အချိန် Bruce ကိုတယောက်ယောက်ကတနက်နဲ့ပြစ်လိုက်လို့ Bruce လည်းဟော့ပုံစံပြောင်းသွားပါတယ်ဟော့ကအသိစိတ်လွတ်သွားပြီးမြင်ရအကုန်တိုက်ခိုက်ပါတယ်ဟော့ကစစ်သားတွေကိုတိုက်ခိုက်နေချိန်သူ့ခန္ဓာကိုယ်ကပုံပြပန်းပြက်ကြီးထွားလာပြီးပောက်ကွဲသွားပါတယ်တစ်ဖက်မှာလည်း Loki ကသူ့ကိုတက်တဲ့လူသားတွေကိုစစ်ကြင်ညာဖို့ကဘာမြေပေါ်ရောက်လာပါတယ် Nick Fury ကတော့တက်တဲ့လူသက်သမားကသူ့လူနှစ်ယောက်ကိုတက်တဲ့သူနဲ့အတူတူဖြစ်ကြောင်း Loki ကိုရှင်းပြပြီးသူနဲ့အတူတူပူးပေါင်းဖို့ကမ်းလှမ်းပါတယ် Loki ကလည်းလူသက်သမားကိုရှာဖို့တရက်အချိန်ပေးလိုက်ပြီးသဘောတူလိုက်ပါတယ် Natasha ရှီးဖွဲ့ရဲ့လိုဝက်ဖိုင်တွေကိုရှာကြည့်ပြီးလူသက်သမားကိုသိသွားပါတယ်အဲ့ဒါကြောင့် Natasha က Fury ကိုဖုန်းဆက်ပြီးလူသက်သမားနာမည်ကိုပြောပါတယ်ဒါပေမဲ့လူသက်သမားရောက်လာပြီး Natasha ကိုရှင်းလိုက်လို့ဟုတ်ဆိုတဲ့စကားတစ်ခွန်းပဲပြောခွင့်ရလိုက်ပါတယ်
Nick Fury ကဟုတ်ဆိုတဲ့စကားကိုအကြိမ်ကြိမ်နားထောင်ရင်တရားခံကိုသိသွားပါတယ်။အဲ့နောက် Nick Fury ကဟုတ်ရဲ့အုတ်ကူစီသွားပါတယ်။အုတ်ဟူနာမှာဟုတ်ရဲ့အဖေဟန်ပင်က Fury ကိုစောင့်ကြိုနေပါတယ်။ဟန်ပင်က Fury ကိုစိတ်တို့နေပြီးသူသမီးတေရတာ Fury ကြောင့်လို့ပြောပါတယ်။တကယ်တော့ဟုတ်ကရှိရဲ့ agent တယောက်ဖြစ်ပြီးတာဝန်ထမ်းဆောင်နေစဉ်တည်သွားတာပါ။အဲ့ဒါကြောင့်ဟန်ပင်က Nick Fury ကိုလက်စားချခြင်းလို့သူစုမဲ့အပန်းကြောင့်အဖွဲ့ဝင်တွေကိုလိုက်ရှင်းနေတာပါ။ဟန်ပင်ကတိုနီကိုထိုးမဲ့ဆေးထိုးအထဲဝင်နေပြီးတိုနီကိုတတ်လိုက်ပါတယ်။တော့ကိုလည်းဟော့အိုင်ချိန်ထားတဲ့မြားကိုလက်ကနေလွတ်အောင်လုပ်ပြီးတတ်ခဲ့ပါတယ်။ဟော့အိုင်ကိုတော့သူ့ရဲ့နားထဲကနေတဆင်းဝင်ပြီးကိစ္စတုံးပေးလိုက်ပါတယ်။နောက်ဆုံးကျန်တဲ့ဟော့ကိုတော့ဟော့ရဲ့နှလုံးကိုကြီးအောင်လုပ်ပြီးရှင်းခဲ့ပါတယ်။ဟန်ပင်ကသူလုပ်ခဲ့တဲ့အကြောင်းတွေကိုရှင်းပြပြီး Nick Fury ကိုတတ်ဖို့လုပ်ပါတယ်။ဒါပေမဲ့ Nick Fury ကဟန်ပင်တက်ခိုက်တာကိုအေးအေးဆေးဆေးရှောင်လိုက်ပြီးဟန်ပင်ကိုအဆက်မပြတ်ထိုးပါတယ်။အဲ့နောက် Nick Fury ကကိုပွားတွေအများကြီးပွားလိုက်ပြီးဟန်ပင်ကိုဖမ်းလိုက်ပါတယ်။တကယ်တော့အဲ့လူက Fury မဟုတ်ဘဲ Loki ဖြစ်နေပါတယ်။ Fury ကတရားခံကိုမိသွားတော့ Asgard ကိုပြန်ဖို့ Loki ကိုတောင်းဆိုပါတယ်။ဒါပေမဲ့ Loki ကတော့ကဘာမျိုးကိုသိမ်းပိုက်လိုက်ပြီးသူ့အုပ်ချုပ်မယ်လို့ကြေညာလိုက်ပါတယ်။အဲ့နောက် Nick Fury က Loki ကိုတိုက်ခိုက်ဖို့နောက်ထပ် Avenger အဖွဲ့ဝင်တွေကိုလိုက်စုဆောင်းပါတယ်။ဒီဖြစ်စဉ်ကတော့ဟန်ပင်ရဲ့တိုက်ခိုက်မှုကြောင့်အပြန်ဆက်ကြဝဠာမှာပေါ်ပေါက်လာတဲ့အကြောင်းအရာဖြစ်ပါတယ်။ဒီအကြောင်းကိုကျွန်တော်တို့က The Watcher ဆိုတဲ့သူနဲ့အတူတူကြည့်ရှုနေတာဖြစ်ပါတယ်။ယခုဆက်ကြဝဠာရဲ့ Doctor Strange ကသူ့ရဲ့ကောင်မလေး Christine ကိုခေါ်ပြီးကာဝဲကိုသွားပါတယ်။လမ်းမှာ Strange ကကားကိုကြော်တက်မဲ့လို့တော့ရှေ့ကကားတစ်စီးနဲ့တိုက်မိမလို့ဖြစ်သွားပါတယ်။ဒါပေမဲ့ Strange ကအချိန်မီအချိန်ကိုလျှော့လိုက်ပြီးကားကိုရှောင်နိုင်လိုက်ပါတယ်။အဲ့အချိန်နောက်ကနေကားတစ်စီးက Christine တို့ကားကိုအချိန်နဲ့တိုက်လိုက်ပါတယ်။ကားတိုက်မှုကြောင့် Strange တို့ကကြောက်ထဲကျသွားပြီး Christine ကတည်သွားပါတယ်။ Doctor Strange လည်း Christine တည်သွားတော့ပူဆွေးမှုတွေကိုဖြေဖျောက်ဖို့ကဘာအနှံ့ကိုရှောက်သွားပါတယ်။အဲ့နောက် Doctor Strange က Asian One စီရောက်သွားပြီးဂမ်မီယာပညာတွေကိုလေ့လာခဲ့ပါတယ်။ Asian One တည်သွားတဲ့အချိန် Doctor Strange ကဒေါ်မန်မူကိုတားပြီးစကြဝဠာကြီးကိုကယ်တင်ခဲ့ပါတယ်။ Doctor Strange ကမော်အုပ်ဆောင်တယောက်ဖြစ်လာတောင်အတိတ်ကိုလက်မလွတ်နိုင်သေးပဲ Christine ကိုလွမ်းနေပါတယ်။ Christine တည်တဲ့နှစ်နှစ်ပြည့်နေမှာဝေါင်က Strange ကိုရှောက်မလို့ဖို့မှာပြီးသူနဲ့အတူလက်ဖက်ရည်လိုက်တော့ဖို့ပြောပါတယ်။ Doctor Strange ကတော့ဝေါင်ရဲ့စကားကိုနားမထောင်ပဲ Time Stone ကိုသုံးပြီးအတိတ်ကိုပြန်သွားပါတယ်။ဒီတစ်ခါမှာတော့ Strange ကကားကိုမကြော်တော့ပဲငြိမ်နေလိုက်ပါတယ်။အဲ့ဒါကြောင့်ရှေ့ရကားနဲ့တိုင်းမိမလို့ဖြစ်စဉ်ကနေလွတ်သွားပါတယ်။ဒါပေမဲ့နောက်ကကအရင်ဖြစ်စဉ်ရလို့ပဲ Strange တို့ကိုဝင်တိုက်လိုက်ပါတယ်။အဲ့ဒါကြောင့် Christine ကနောက်တစ်ချိန်ပြန်တည်သွားလို့ Doctor Strange က Time Stone ကိုသုံးပြီးအတိတ်ကိုပြန်သွားပါတယ်။ဒီတစ်ချိန်မှာတော့ Strange က Christine ကိုကာဝဲကိုခေါ်မသွားပဲထားခဲ့လိုက်ပါတယ်။ဒါပေမဲ့မီးလောင်မှုထဲမှာ Christine ပါသွားပြီးသေဆုံးသွားပါတယ်။အဲ့အချိန်မတည်သေးတဲ့ Asian One ရောက်လာပြီး Strange ကိုအတိတ်ကိုပြန်မသွားဖို့တရားလာချပါတယ်။ Christine တည်ဆုံးခြင်းဟာအကျွင်းမဲ့အချိန်မှတစ်ခုဖြစ်ပြီးဘယ်သူမှပြင်ပေးလို့မရကြောင်း Asian One ကပြောပါတယ်။ Christine တည်မှသာ Doctor Strange ကမော်အုပ်ဆောင်ဖြစ်လာပြီးစကြဝဠာကြီးကိုဒေါ်မန်မူလက်ထဲကနေကယ်တင်မှာပါ။ Asian One ဘလောက်တရားချကြ Strange ကနားမထောင်ပဲကဲကလေးကိုထိုးစာကြီးတိုက်စီသွားပါတယ်။စာကြီးတိုက်ရောက်တော့စာကြီးတိုက်မှု Oban က Strange ကိုစာအုပ်တွေထားတဲ့နေရာလိုက်ပြပါတယ်။ Doctor Strange ကအချိန်ကိုထိချုပ်ရင်းဆိုတဲ့မော်စာအုပ်ကိုတေချာလေးလာပါတယ်။စာအုပ်ထဲမှာအခြားအရာတွေကနေစွမ်းအားကိုစုပ်ယူပြီးအချိန်ကိုထိချုပ်လို့ရကြောင်းရေးထားပါတယ်။အဲ့ဒါကြောင့် Doctor Strange ကမိစ္ဆာတွေကိုဆင့်ခေါ်ပြီးစွမ်းအားတွေစုပ်ယူပါတယ်။ Strange ကရာစုနှစ်ကြာအောင်ဒီမိစ္ဆာတွေစီကနေစွမ်းအားတွေစုပ်ယူခဲ့ပြီးစကြဝဠာမှာအစွမ်းဆုံးမော်စီယာတယောက်ဖြစ်လာပါတယ်။အဲ့နောက် Doctor Strange ကစွမ်းအားစုပ်ယူစရာမိစ္ဆာတွေမကျန်တော့စာကြီးတိုက်ထဲကနေထွက်လာပါတယ်။ Strange ပြန်ထွက်လာတော့စာကြီးတိုက်မှု Oban ကအရန်အိုနေပြီးမကြခင်သေတော့မှာပါ။ Oban ကဒီစကြဝဠာထဲမှာနောက်ထပ် Doctor Strange တယောက်ရှိနေသေးကြောင်းပြောပြီးဆုံးသွားပါတယ်။တကယ်တော့ Asian One က Strange ကိုတားမရလို့ဖြစ်နိုင်ခြေအချိန်စီးကြောင်းကိုခွဲပြီးနှစ်ယောက်ဖြစ်အောင်လုပ်ခဲ့တာပါ။နောက်ထပ် Doctor Strange ကတော့အတိတ်စီပြန်မသွားပဲဝေါင်နဲ့အတူလက်ဖက်ရည်တောက်ဖို့ပဲရွေးချယ်ခဲ့ပါတယ်။ Doctor Strange ကသူ့ရဲ့ကိုယ်ပါ Strange ကိုဆင့်ခေါ်လိုက်ပြီး Christine ကိုအတူတူကယ်ဖို့ပြောပါတယ်။ဒါပေမဲ့ဒီ Doctor Strange က Christine သေဆုံးမှုကပြင်လို့မရကြောင်းပြောပြီးငြင်းဆန်ပါတယ်။အဲ့ဒါကြောင့်နှစ်ကိုယ်တစ်စိတ်ဖြစ်တဲ့ Doctor Strange နှစ်ယောက်လည်းချရပါတော့တယ်။ဒါပေမဲ့မိစ္ဆာတွေစီကနေစွမ်းအားစုပ်ယူထားတဲ့ Doctor Strange ကပိုစွမ်းအားကြီးလို့သူပဲနိုင်ရသွားပါတယ်။ Doctor Strange ကသူ့ရဲ့အချိန်ခွဲကိုဝါရဲ့အစွမ်းတွေကိုပါစုပ်ယူလိုက်ပြီး Christine ကိုကဲပါတယ်။ဒါပေမဲ့စကြဝဠာကြီးကတဖြည်းဖြည်းပျက်စီးလာပြီးအသက်ပြန်ရှင်လာတဲ့ Christine လည်းပျောက်ကွယ်စားပြုလာပါပြီ။အဲ့အချိန်ကျမှ Doctor Strange ကအကျွင်းမဲ့အချိန်မှတ်ကိုပြင်လို့မရကြောင်းလက်ခံသွားပါတယ်။ Strange ကအစွမ်းထက်တဲ့သူမို့ The Watcher ကိုမြင်နေရပြီးအကူအညီလန့်တောင်းပါတယ်။ဒါပေမဲ့ Watcher ကတော့အချိန်နဲ့ဖြစ်ရတွေကိုမှွေနှောက်ရင်ပြတ်သုံးခြင်းပဲဖြစ်လာပြီးသူလည်းမကယ်နိုင်ကြောင်းပြောပါတယ်။ Doctor Strange လည်းသူ့ရဲ့လုပ်ရဲ့ကြောင့်စကြဝဠာကြီးပါပျက်စီးသွားလို့နောက်နိုင်ရပြီးသူတယောက်တည်းသာကြံခဲ့ပါတော့တယ်။ဒီဖြစ်စဉ်ကတော့ Strange ရဲ့အချိန်မှွေနှောက်မှုကြောင့်အပြန်စကြဝဠာမှာပေါ်ပေါက်လာတဲ့အကြောင်းအရာဖြစ်ပါတယ်။အဲ့အကြောင်းကိုကျွန်တော်တို့က The Watcher ဆိုတဲ့သူနဲ့အတူတူကြည့်ရှုနေတာဖြစ်ပါတယ်။ဒီစကြဝဠာမှာတော့ဟော့က Doctor Strange တို့စီရောက်လာပြီး Thanos ကဘာမြေပေါ်လာနေဖြစ်ကြောင်းသတိလာပေးပါတယ်။ဒါပေမဲ့ Doctor Strange တို့ကရှိမနေပဲလမ်းပေါ်မှာလည်းခြောက်ကပ်နေပါတယ်။အဲ့အချိန် Thanos တပည့်တွေရောက်လာပြီး Time Stone ကိုလာယူကြပါတယ်။ Doctor Banner ကဟော့ပုံစံပြောင်းမဲ့လို့တော့ဟော့က no လို့ပြောပြီးထွက်မလာပါဘူး။ဒါပေမဲ့အချိန်မီပေါ်တယ်တစ်ခုပွင့်လာပြီး Iron Man Doctor Strange နဲ့ Wong တို့ထွက်လာပါတယ်။ Iron Man တို့က Thanos တပည့်တွေကိုရဲရဲဆက်ဆက်တိုက်ခိုက်ပြီးတတ်လိုက်ပါတယ်။အဲ့ဒါကြောင့် Doctor Banner လည်း Iron Man တို့ပုံစံကိုကြည့်ပြီးကြောက်သွားပါတယ်
တကယ်တော့ Iron Man တို့ကဇွန်ဘီတွေဖြစ်နေပြီးဒေါက်တာဖန်နာကိုလည်းမှတ်မိပါဘူး Iron Man ကဖန်နာကိုတတ်မဲ့လို့တော့ဟုတ်နဲ့ Spider-Man ရောက်လာပြီးဒေါက်တာဖန်နာကိုကယ်လိုက်ပါတယ် Spider-Man ကဒေါက်တာဖန်နာကိုဒီကဘာကြီးမှာဇွန်ဘီတွေကနေရာအနှံ့မှာရှိနေကြောင်းရှင်းပြပါတယ်အကြောင်းကတော့လွန်ခဲ့တဲ့နှစ်ပတ်မှာဟန်ပင်ကသူ့မိန်းမကိုရှာဖို့ကွမ်တန်လောကထဲဝင်သွားပါတယ်ဒါပေမဲ့ဟန်ပင်မိန်းမကကွမ်တန်လောကထဲမှာဇွန်ဘီဖြစ်နေပြီးဟန်ပင်ကိုကိုက်လိုက်ပါတယ်ဟန်ပင်လည်းကြောက်ကြောက်နဲ့အပြင်လောကကိုပြန်ထွက်ခဲ့ပြီးမဲ့သူ့မိန်းမစီကနေဇွန်ဘီဘိုင်းနဲ့ကူးဆက်ခံလိုက်ရပါတယ်အဲ့ဒါကြောင့်ဟန်ပင်လည်းဇွန်ဘီဖြစ်သွားပြီးအက်မန်ကိုကိုက်လိုက်ပါတယ်အဲ့အနေနဲ့တစင်အဗန်ဂျာတွေပါအကိုက်ခံလိုက်ရပြီးတကဘာလုံးကြီးပါဇွန်ဘီဖြစ်သွားပါတယ်ဇွန်ဘီအကိုက်မခံလိုက်ရတဲ့သူတွေကတော့ Spider-Man, Happy, Cop, Bucky, Sharon, Hulk နဲ့ Okore တို့ပဲဖြစ်ပါတယ်သူတို့လူစုနေ